ဒီစိတ်ကိုအတိစိတ်လိုပဲရှိပါဓမ္မသဘောပေါ်တဲ့စိတ်တွေကိုလည်းဓမ္မသဘောလိုရှိပါလို့ဒီလိုဘုရားရှင်ကသတ်မှတ်ချက်ပေးထားတယ်နော်အဲ့ဒါကြောင့်ဦးဇင်းတို့ဒီလိုရှိခွက်ကတော့အတ္တမိတ်တကာယဝေဒနာစိတ်ဓမ္မတွေတစ်ခုနဲ့တစ်ခုရောရှက်ချုပ်ထွေးခြင်းမရှိစေခြင်းနဲ့ဌာန်တဖြစ်မြတ်စွာဘုရားပြောကြားနေသူဖြစ်တယ်နောက်တစ်ခုကတော့ဝဝဌာနကဏဝိနိဘောဂာတိတတနာထံဆိုပြီးတော့နောက်အကြောင်းပြချက်တစ်ခုခေါ်လာတယ်နော်ဘယ်လိုလဲတထနာကယေအင်္ဂပိစင်္ဂအင်္ဂပိစင်္ဂဝိမုဒ္ဒဧကဓမ္မာနုပတိနာမိကေတလောမတိဝိနိမုဒ္ဒဣတိပုရိသနုပတိယောပိစိတ္တေတလောမတိကောပုရုပဒါယသမုခသကတော့ကယောတထမိနဗုဒ္ဓဘာဒယဝိနိမုဒ္ဒဧကဓမ္မာနုပတိအထကောရထသံဘာရနုပတကောဝိယအင်္ဂပိစင်္ဂသမုခနုပတိနဂရဝါယဝနုပတကောဝိယပိတလောမတိသမုဟာနုပတိဂတလေခန္ဓာပတ္တဝိနိပတ္တဝတိဝိနိဘောဇကောဝိယရိတ္တမုတ်တိဝိနိဝေထကောဝိယသပုဗ္ဗဒါယသမုဟာသမုဟာနုပတိယေဝတိနန္ဒပကရတောသမုဟာဝတိနေဝကာယသင်္ခတသဝတုနောတတ္တိနာကနဝိနိဘောဂောတတ္တိတောဟောတိဒါရလေးတော့ရှင်းတယ်နော်ဘာပြောလို့ဒီလဲတထထုမတဘကာယေကာယ၌ဝါရူပကာယ၌ကာယေရူပကာယ၌အင်္ဂပိစင်္ဂဝိနိမုဒ္ဒဧကဓမ္မနုပါတိအင်္ဂကြီးငတောမလောတောတမျိုးမျိုးသောတရားကိုအဖမှန်ရှုလေရှိသည်ဟုတ်တော်ဖြစ်၏နဝိဟရတိနေတိကမဟုကိုယ်အင်္ဂကြီးငယ်ဒီတက်ကအစီပိုင်းဒီတက်ကတခုခုမှလွတ်ပြီးတော့ရှုပွားသုံးတာနေတာလည်းမဟုတ်ဘူးနော်ဒိသလောမတိဝိနိမုဒ္ဒဣတိပုရိသ ानु ပတိသံမင်းဝိညာဉ်အစရှိသော32ခုသာသတော်မှလွတ်၍နေသောမိမယောက်ျားပုဂ္ဂိုလ်တတ္တဝါကိုအဖမန္တလာထတ်တာရှုလေရှိသည်ဖြစ်ရှုလေရှိသည်ဟုတ်တော်ပါဖြစ်၍နဝိဟရတိနေတိကမဟုယောက်ျားမိမပုဂ္ဂိုလ်တတ္တဝါဒီကိုရှုဟိတာပုဂ္ဂိုလ်သံမင်းဝိညာဉ်အစရှိတဲ့ကုထာတ္တတွေကိုအဲ့ဒီအဘိင်္ဂတော့သမထဘိင်္ဂကိုအထူးသဖြင့်ဥဒေထားပါတယ်နော်သမထဘိင်္ဂမှာဘုရားရှင်ကဒီကာယ ानु ဘသနာတတိပဌာမ32ခုထာတာဒီကိုပฏิကူလယွန်ရှားဆက်ဆုပ်ခွဲအနေနဲ့ယူပွား33ဘုံဒီကိုသမာတိထူထောင်ဘုံဒီကိုဖတ်ထားပါတယ်နော်အဲ့ဒီအဘိင်္ဂကိုအထူးသဖြင့်ယူရဲလို့မှတ်ထားနော်နောက်တစ်ခုသတိဓမ္မကာတိအဲ့ဒီအဘိင်္ဂကတော့ပရမဘိင်္ဂကိုယူအထူးသဖြင့်ထက္ကမထံပဲနော်သတိဓမ္မကတိဣထဤရူပကာယ၌ဣတလောမတိကိုသံမြင်မွေးခြင်းအစရှိသောပုဒုပါဒယသမုဟတင်္ခတော်ဘူတယောဥပါဒယောတို့ဤအပေါင်းဟုဘသုအပ်သောယောဘိကာယအရှင်ရူပကာယသည်လည်းပဲအတ္တိရှိတထပိထိုရူပကာယ၌လည်းပဲဘူတုပါဒယဝိနိဗုဒ္ဓဧကဓမ္မနုပတိဘူတယောဥပါဒယောတို့မှလောသောတမျိုးမျိုးသောတရားကိုအမှန်တတ္တရှိလေရှိသည်ဟုတ်တော်ပါပြီဖြစ်၏နဝိဟရတိနေတိကမဟောဒီစကားလေးပြောမယ်ခဏလိုက်တော့နော်ဘူတယဥပါဒယတိကကိုယ်သာရှုနေတယ်ဘူတယဥပါဒယမှာလွတ်နေတဲ့ဒီဆုံးတစ်ခုသောတရားကိုရှုနေတာမဟုတ်ဘူးလို့ဒီလိုခရချင်းကအသိသိခြင်းနော်ပြီးတော့သံမြင်မွေးခြင်းအစရှိတဲ့32ခုထာတ္တရီကိုတဆင့်တက်ပြီးပရမနေကိုကုလိုက်တော့ခொနဲ့ကပြညာဉာဏ်မှာကတော့ဒီမာသရိဗရဏလောက်တယ်မှာဘုရားရှင်ကပฏิကူလမနတိကာရအနေနဲ့ဟောထားပါတယ်ပฏิကူလမနတိကာရလမ်းကနေပြီးတော့သမာဓိထူထောင်ခဲ့ရင်တော့ပထမဆန်းသမာဓိဖြစ်ဒုသမာဓိကိုအခြေခံပြီးတော့ယုံနာနေကိုတဆင့်တက်သိသိတဲ့အပိုင်းကတော့အဲ့ဒီသံမြင်မွေးခြင်းခြေသက်လေတဲ့အစရှိတဲ့32ခုထာတအစုဝေးဒီကိုပရမနေတို့တစ်စက်တက်ပြီးကုကြည့်လိုက်တော့ဒီကုထာတအတိုင်းမှာဓလေးပါဆက်လိုက်ရပါတယ်နော်ဓလေးပါဆက်ရှိလိုက်လို့ရှင်တော့ကုထာတဒီဒီကျွမ်းကျင်နေတဲ့ပုဂ္ဂိုလ်အဖို့တော့ရေပုံညာအဖြစ်အမှုန်လေးတွေဖြစ်သွားပါတယ်သို့တော့စိုက်စားပုဂ္ဂိုလ်များမှာတော့မဖြစ်တတ်ရှိတတ်နော်ဓလေးပါဆက်လိုက်ရင်ဖြူလာတတ်တယ်ကြီးလာတတ်တယ်အဖြူအကြီးမှဓလေးပါဆက်ဆက်လိုက်လို့ရှင်မုံလေးတွေဖြစ်သွားတတ်ပါတယ်မဖြစ်ဘူးဆိုရင်တော့ဒီအကြည်ပြင်းမှအာဂတခေါ်တဲ့အကြဘက်ကိုမြင်အောင်လင်းအောင်ကြီးနဲ့ထိုးဆိုင်လိုက်တဲ့ကလအမုံလေးတွေဖြစ်ထိုးကလအမုံလေးတွေကိုတမုံတဖုံမှာ
بدوي أبو ديزوا يهونا غندا رضا أوزا سديك خجاسي كبي سوكي دو بدوي أبو ديزوا يوغا بديو كجيلي با يعني ده هونا غندا رضا أوزا أساسي لجوديا ليريكا أوبا سايو أري بديو أوبا دايو بدا فما أساسا سبي نيره يبديو أوبا دايو بدا لون نيده تشا دزون دكودو دياغو شوبا دوندا نيرا مهبول ديلو تيزي جنة أوديجا بياشو ماشي إيه أري أودي جد جارو أشينغا نينلي مية مدوه ولا مية دوار. ديرا سولو ينغارو. فيا جيني برما يوديا ديبودا شو زيلو ده أودي جد شيلو. يوديا مي ما بعوتا دوا شو ده أدون خيري بود شو زيلو ده أودي جد فيا ما مشيو. بوديو أوبا دايولو خوسو أدي برما يوديا ديبودا يوديا ديبودا شو زيلو ده أودي جد شيلو. أبدا كايا كو كايا لو كا فما هذا شو نيبال ديلو فيا خوسي. ก็ยังนุบัติเนาะแกชื่อเสียบิดาตุกะเนเนเลยเยอะแยะเนี่ยถ้าก็ตะเกเสเสอาภิณตองกะระทะตัมปารานุบัตตะก็ยะถะอิอะสาวุจิตตออะสิทธิ์อะปัญจกก็อภมันทัตตะชื่อเวนิดอจีเวนิดอปุริตอวิยะยอกจะแก่ตอเองกะปิเสงกะตมุวานุบัตติเองกะจิงเหอะปองก็อภมันทัตตะชื่อเลยชื่อที่หุฑวะเปอุชะระติเนเลอิ นกราวะยวนุปัตตะก็မျိုးဤအစိအပိုင်းဖြစ်တဲ့အိအစရှိတဲ့ကိုအဖမ်းမှရှုလေရှိသောပုရိသောဝိယယောက်ျားဖြစ်သောဤသာလောမတိသမုဟနုပတိသံမွေညင်အစရှိသောကုဋ္ဌတာအပေါင်းကိုအဖမ်းမှရှုလေရှိသည်ဟုတ်တော်ဖြစ်ဝိဟရတိနေလေဤဒီပိုင်းနှစ်ပိုင်းကသမထပိုင်းကိုဤပဲနော်ဝိပဿနာပိုင်းရောက်တော့ဂတလိခန္ဓာပတ္တဝုတ္တဝိညိဘုဇ္ဇောကိုငပြောတော့ဤအယွတ်ရွတ်ဖို့တော့ကိုအတိအတိခွဲကြောက် ဝိပန်လည်းရဲ့ရှိတော့ဝါငပြောဖင်အဖတ်ကိုတစ်ဖက်စီတစ်ဖက်စီခွာလည်းရဲ့ရှိတော့မပြောဖင်တစ်ဖင်လက်လိုက်အရင်ကဖြတ်အဖြတ်ကဖြတ်ပြီးတဲ့အချိန်ခါမှာငပြောပတ်တွေကိုတစ်ဖက်စီခွာနေတဲ့အကြောင်းနော်အဲ့ဒီယောက်ျားဒီဘာဖြစ်လဲခွဲကြလျက်ရှိတော့အတိအတိငပြောတို့ဤအယွတ်ရွတ်ဖို့တော့ကိုအတိအတိ တခုစီတခုစီခွဲကြစိဖြာလျက်ရှိသောပုရိသောဝိယယောက်ျားကဲ့သို့၎င်းဒိဋ္ဌာမုတ်တိဝိနိဝိတကောအချင်းဤသောလက်ဆုပ်ကိုဖြည့်၍နေသောပုရိသောဝိယကယောက်ျားကဲ့သို့၎င်းဘုဒ္ဓဘာသာယတမုဟာနုပါတိနေဤဝဘုဒ္ဓယဥပါဒာယောတို့အပေါင်းစုကိုသာလျှင်အဖမ်းမှန်တတ်ရှုနေရှိသည်ဟုတ်တော်ဝါပြည့်ဝိဟရတိနေထိုင်ဤဒါကတော့ပရမတ်နဲ့ပြောတယ်နော်ဤတော့ကာယကိုကာယလို့အဖမ်းမှန်အတတ်တတ်ရှုနေတာက သမထပိုင်းဝိပဿနာပိုင်းနှစ်ပိုင်းပါတယ်အဲ့ဒီထဲမှာအာနာပါနဆိုလို့ရှိရင်ကာယအမြင်ရနေတဲ့ကိုယ်ငါကြည့်နေတဲ့မှာအစိပ္ပိုင်းတစ်ခုဖြစ်တယ်။ဈာမင်ဘုန်းကြီးခြေသက်လက်သက်ဆိုတာကလည်းခေါင်းကသုံးစက်နှစ်ခုထပ်တာဆိုတာလည်းကာယရဲ့အစိပ္ပိုင်းတစ်ခုဖြစ်တယ်။အဲ့ဒီအစိအပိုင်းတွေကအဖမ်းမှန်အထက်တည်းရှိနေတယ်။ယောက်ျားမိမှာပုဂ္ဂိုလ်တတ်တော်ကိုရှိနေတာမဟုတ်ဘူး။ဒါ
Tatalo, a genie or lesser good, the Akini, the Yajalo, eh? No, nobody got the fancy to what you find at Yajalo, eh? A genie or lesser good, she needed Yajalo, eh? Buddy, you got it, from my Tatas. You mean that you can like lady go, you know, Galadi, that question, so Yogi, Drogonga, Galadi, the good woman, she delivered me on Batama, Manet Josania, Paja. ကလာကလေးတွေကပေါ်ပြီးတာနဲ့ချက်ချင်းရောက်သွားရှုမဲ့ကြံရုံကြီးတဲ့ရောက်သွားပြန်ညံကလည်းမထက်သေးဘူးမထက်သေးတဲ့အချိန်ကကြတော့ဒီပုဂ္ဂိုလ်ဒီကိုပထမဘာလို့သင်ပေးရရှုနေကြအတိုင်းဒီကိုလုံးကချုံပြီးတော့မာရာလေးရှိပါကလာတစ်ခုမှာမာရာလေးရှိပါရောက်သွားရင်နောက်ကလာတစ်ခုမှာကျောင်းပြီးမာရာလေးဆိုင်ဖက်ခက်ခက်ကရှိပြီးရှုလိုက်လို့ကလာတိုင်းမှာမာတဲ့သဘောနဲ့သဘောပေါက်ပြီးတော့မာရာကျန်တဲ့နှစ
ကိုယ်တော်ကြီးပွေးထောက်တွန်းသဘောတရားဆက်နှစ်ခုဒီကလတိတ်မှာမြင်အောင်ရှုပါဆိုပြီးတဖြည်းဖြည်းသင်ပြအဲဒီလိုသင်လိုက်လို့ယောဂီသူတော်ကောင်းကဒီကလတိတ်ကလတိတ်မှာဗဒဝီအဘောဒီသောဝါယောက်ခေါ်တဲ့ဘုရားတည်းလေးပါလေရှိတယ်ဝဏ္ဏခန္ဓာရတ္တဩဇာဆိုတဲ့ဒီယုတ်သဘောတရားတွေကရှိတယ်ပြီဆိုတော့အဲဒီလိုရှုတဲ့နေတဲ့ယောဂီရဲ့သူတော်ကောင်းရဲ့ဉာဏ်ထဲမှာဒီယုတ်သဘောတရားတွေကဘ
သမဝါဒီဖြစ်တော့
ဘာမှမရှိတဲ့လက်ဆုံးတစ်ခုကိုတအားဖြည့်ကြည့်နေတာနဲ့သိကျူတယ်သူတို့ကသိချာစိုက်ကြည့်လိုက်တော့ဘာမှအမှန်မရှိခိုင်မာတဲ့အဖြစ်သာရအတ္တဆိုတာဒီယုတ်ကြဒီထဲမှာလိုက်ပြီးရှားဖွေကြည့်တော့လေရှားဖွေလို့မတွေ့ဘူးမပြည့်စည်ပဲအကျင့်ခက်အခိုင်အမာအနှစ်သာရအဖြစ်ပြည်နေတဲ့အတ္တကိုလိုက်ပြီးရှားတော့ရှားလို့မတွေ့သလိုနော်အဲ့ဒီပုံစံကိုတော့ဒီမှာဘာမှမရှိတဲ့လက်ဆုပ်ကိုဖြည့်ကြည့်တာနဲ့တူတဲ့ဥပမာဖြစ်ပြောနော်အနတ္တဉာဏ်အမြင်ပရမတ်ကိုဉာဏ်အမြင်ဆိုင်တာနဲ့အနတ္တဉာဏ်အမြင်ပေါ်ပုံကိုဥပမာပေးထားတဲ့တရားရည်နော်ဒါကြောင့်ခန္ဓာလေခန္ဓာပတ္တဝုတ္တိဝိနည်းပုဇောကောမပြောတို့ဤအရွက်ရဖို့တို့ကိုအတိအတိတစ်ဖက်စီတစ်ဖက်စီခွာလျက်ရှိသောပုရိသောဝိညာဉ်ရောက်ကြခဲ့သို့၎င်းရိန္ဒမုတ်တိဝိနိဝေတကောအတိဟိတောလက်သောကိုဖြစ်၍နေသောပုရိသောဝိယာစရောက်ကြခဲ့သော၎င်းဘုဒ္ဓဗေဒဘုဒ္ဓပါဒယသမုဟနုပါတိယေဝဂုဏယဥပါဒယောတို့အပေါင်းကိုဖမံအထထရှုလေရှိသည်ဖြစ်၍ဒါလည်းဝိဟရတိနေလေ၏နန္ဒပကရကောအမျိုးမျိုးသောအပြာရှိသောသမုဟဝတိနေဝအပေါင်းဤအစွမ်းဖြစ်သလျင်ကာယသင်္ခတတကာယဟုခေါ်ဆိုသောဝိထုနတရားကိုယတနေနာပြတော်မူခြင်းအဖြစ်ဝါကြပြကြောင်းဖြစ်တော်ဒုတိယကာယတရာဖြင့်ခဏဝိနိဘောကောတခဲယုတ်တုံးယုတ်ခဲကိုအတိအတိညာဖြင့်ခွဲခြားသိဖြာခြင်းကိုဓာတိတော်ပြတော်မူအတိဟောတိဖြစ်ပေ၏ကာယကိုကာယလို့အဖမှန်ထက်တာရှုနေပါယုတ်တရားကိုယုတ်တရားလို့အဖမှန်အထက်တာရှုနေပါဆိုတာကယုတ်တို့မြည်ဒီမှာသမုဟလို့ခေါ်ဆိုအပ်တဲ့အုပ်စုအပေါင်းအစုအတိုင်းသာဖြစ်နိုင်တဲ့စွမ်းအားရှိတယ်။၄လုံးချင်းဖြစ်နိုင်တဲ့စွမ်းအားမရှိကြဘူး။မရှိကြတဲ့အဲ့ဒါဒီယုံကြတဲ့ကိုသူ့ပါတယ်လို့ရှင်းတယ်။အုပ်စုကလအပေါင်းအစုအတိုင်းဖြစ်နေတဲ့တရားတွေကိုတလုံးစီတလုံးစီညာနဲ့ခွဲခြားသိပြပြီးတော့ယုတ်ကိုယုတ်လို့ရှင်းပါလို့ခဏခေါ်တဲ့အတုံးခက်တွေဖြိုခွဲပြီးတော့ရှင်းပါသုံးကနေပါလို့ဒီလိုဖျားချင်းသိတော်မူလို့တယ်။သိစေတော်မူလို့တဲ့ဆန္ဒဘုရားမှာရှိ။ဒါကြောင့်ဘုရားရှင်ကကာယီကာယနုပ္ပတိကာယကိုကာယလို့ရှင်းပါလို့ဒီလိုကျင်းဖန်များစွာထက်ခါထက်ကခွန်ဤကြီးဖြစ်တယ်ဆိုပြီးဒီလိုအထက်ကရာကသင်္ခါရနော်နောက်တစ်ခုနဟိထာယထာဟောတသမုဟဝိနိဘုဒ္ဓောကာယဝအိဋ္ဌိဝဘူဇိတောဝအညောဝကောသိဓမ္မောအဋ္ဌတိယထာဟောတဓမ္မဓမ္မသမုဟမတ္တိယေဝပဏ္ဏတ္ထတ္ထတ္ထမိဇ္ဇာဘိနိဝေသံကရောတိဣနဟုပောရဏယံပတ္တတိနတ္ထဒိဋ္ဌံယံဒိဋ္ဌံတဏ္ဍပတ္တတိအဘတံအဘတံပိစတိမုံလောပိစ္ဆမန္တောနမုစတိ။ဘာပြောလဲ။ဟိမန္တဝိဣဒ္ဓဣရူပကာယ၌ယထာဟုတ်တသမုဟဝိညာဉ်ပုံတော်အကျဉ်ချင်းဆွာခဲ့ပြီးတော့အင်္ဂါကြီးငယ်တို့အပေါင်းမှလွတ်တော်ဝါအကျဉ်အကျဉ်ဆွာခဲ့ပြီးတဲ့သံမင်းမွေးညက်စတော်ပုထာတတို့မှလွတ်တော်ဝါအကျဉ်အကျဉ်ဆွာခဲ့ပြီးတဲ့ဘူဒီယဥပဒါယအပေါင်းမှလွတ်တော်နော်ကာယောဝရူပကာယတိ၎င်းအဋ္ဌိဝအမျိုးသမီးတိ၎င်းပုရိသောဝအမျိုးသားတိ၎င်းအဋ္ဌိအကာယောဝကာယကို၎င်းအဋ္ဌိဝအမျိုးသမီးကို၎င်းပုရိသောဝအမျိုးသားကို၎င်းအညောကောစီအခြားတစ်စုံတည်းရောက်သောဓမ္မဝဓမ္မသဘောကို၎င်းအညောကောစီအခြားတစ်စုံတည်းခုသောဓမ္မဝဓမ္မသဘောကို၎င်းနဒိဋ္ဌိမတွေ့မြင်အပေပထမသမထပိုင်းဆိုလို့ရှိရင်ကိုယ်ငါအစိပိုင်းတစ်ခုမဖြစ်နဲ့မြင်မြင်မြင်ပဲပေါ့ဥပမာအာနာပါနကိုယ်ငါအစိပိုင်းအနည်းနဲ့ပြညာကိုအာရုံယူပြီးရှိရတယ်ကမ္မထံပဲနော်အာနာပါနတိကိုယ်ငါထဲမှာအစိပိုင်းတစ်ခုဖြစ်နေပါဝင်နေတယ်နောက်တစ်ဆင့်ကျတော့ပဋိကူလမနတိကာရပိုင်းကျတော့ဇာမင်မွေးခြင်းအစရှိတဲ့ကုထာတာတွေကိုအာရုံယူရှိရပြီးတော့အဲ့ဒီလိုကိုယ်ငါအစိပိုင်းမှလွတ်နေတဲ့ယောက်ျားမိမှပုဂ္ဂိုလ်တ attva ဆိုတာလည်းမရှိဘူး32ကုဋ္ဌတမှာအလွတ်ဖြစ်နေတဲ့ယောက်ျားမိမှာပုဂ္ဂိုလ်တ attva ဆိုတာလည်းမရှိဘူး။ဘူဒီယဥပါဒဝတ္တမှာလွတ်နေတဲ့ယောက်ျားမိမှာပုဂ္ဂိုလ်တ attva ဆိုတာလည်းမရှိဘူး။တခြားတဇွန်တစ်ခုသောတရားဆိုတာလည်းဤခန္ဓာအိမ်မှာမရှိဘူး။နာမဒါရူပကာယတစ္ဆေကိုပြောတာနော်။နာမကာယဆိုတာကရှိတယ်။နာမကာယကိုဒီမှာပြောလို့ရမှာမဟုတ်ဘူးနော်။ဒါကြောင့်ဒီဘူဒီယဥပါဒယုတ်မှာလွတ်နေတဲ့တခြားတဇွန်တစ်ခုသောရူပကာယဆိုတာကလည်းမရှိဘူး။မရှိတဲ့အတွက်ကြောင့်ဖြစ်လေ။ဇွန်တခုသောတရားကမတွေ့တော့မတွေ့တာကဒီခန္ဓာအိမ်မှာ6ဌာန42ကုဋ္ဌာကိုလှည့်ပြီးတော့ခုနကကလတ်တည်းမြင်အောင်စိတ်ဟင်းနေယောဂီသရောကောင်းကကလတ်တည်းကလတ်တည်းကိုတက်ခွဲလိုက်ရင်တစ်ချုပ်ကလတ်ဒီမှာသဘောတရား7ခုတစ်ချုပ်ကလတ်ဒီမှာသဘောတရား9ခုတစ်ချုပ်ကလတ်ဒီမှာသဘောတရား10ခုစသဖြင့်ရှိ
ထိုကြောင့်သဘောလေးတွေကိုညာနဲ့ပိုင်းခြားပြီးယူနိုင်ပြီးသိသိနိုင်ပြီးဆိုရင်ထိုယောဂီပုဂ္ဂိုလ်ရဲ့တဏ္ဍာမှာယုတ်တရားတွေကိုစဉ်းစားကြထောက်ထားတာ၄၂ခုထားတာကောင်းတာရှုဟင်ပါစေယုတ်တိတွေကိုပါရောနှောပြီးတာရှုနိုင်ပါစေထိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာယုတ်တရားတွေကိုအာယုံယူပြီးတော့ဤခန္ဓာအင်းကြီးမှာယုတ်တရားအစုအပေါင်းသာရှိတယ်ဆိုတဲ့ဒီအသိဉာဏ်ပေါ်လာမယ် နန္ဒီယကိုဆက်လက်ရှိနေတာနန္ဒီယအစုပုံနဲ့တွေ့မှာပေါ့နော်အဲ့ဒီယုတ်တရားအစုအပုံမှာတပါးတခြားတစ်စုံတစ်ခုတော့ယုတ်လောကမှာတဏှိယဖြစ်တာယုတ်နှစ်ဆက်ဖြစ်ပါတဏှိယဖြစ်တာယုတ်နှစ်ဆက်ခုနှစ်ပါ့နော်ဒီယုတ်နှစ်ဆက်ခုနှစ်ပါးတော့မယုတ်နှစ်ဆက်ရှိပါအစုအပုံမှာတပါးတခြားတစ်စုံတစ်စုံတစ်ခုတော့ယုတ်တရားဆိုတာဒီခန္ဓာအိမ်မှာလိုက်ပြီးရှားဖွေကြည့်တော့လေရှားဖွေလို့မတွေ့
ီဖြုတ်ကြည့်အစိမ့်ပိုင်းဆိုတာကတော့လက်တည်းကြီးတဲ့ကောင်းနေကိုယ်တည်းတစ်ခုစီတစ်ခုစီဖြုတ်ကြည့်ဘာကြံသေးလဲဘာမှမကြံနော်အဲ့ဒီပုံစံအတိုင်းပဲဒီလက်ဖြင့်စတဲ့ကိုင်းကအစိမ့်ပိုင်းမှာလွတ်နေတဲ့ယောက်ျားမိမှာပုဂ္ဂိုလ်သတ္တဝါဆိုတာလည်းမရှိဘူး32ခုတတ္တမှာလွတ်နေတဲ့ယောက်ျားမိမှာပုဂ္ဂိုလ်သတ္တဝါဆိုတာကလည်းမရှိဘူးဘုရားယောဥပါဒေကိုခေါ်တဲ့ပရမတ်ဒီမှာလွတ်နေတဲ့ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါဆိုတာလည်းဒီခန္ဓာအင်းကြီးမှာမရှိဘူးမရှိတာကိုယောဂီသူတော်ကောင်းကမြင်အောင်လှမ်းပြီးတော့ကြည့်ရမယ်ဒီလိုကြည့်စေလို့တဲ့ဥတည်ချက်ဘုရားမှာရှိတယ်ဒါကြောင့်ဘာသာရှိတယ်လို့ပြီးတော့ယထာပဏ္ဏစင်စစ်သောအတန်စင်စစ်အဖြစ်သောကယထာဟုတ္တဓမ္မသူမဟာမတ္တမေဝအကျဉ်းချင်းဆွဲခဲ့ဖြစ်သောတရားပေါင်းများနသီသာလျင်တထာတတထိုတို့အကျဉ်းရာအဖြစ်တထာတတထိုတို့အကျဉ်းရာအဖြစ်ဒီသတိတွေ့မြင်နေရနေရဤတထာတတထိုတို့သောအကျဉ်းရာအဖြစ်တထာတတဝါတို့သည်မိစ္ဆာပိနိဝေသံမှန်သောအဖြစ်နှလုံးသွင်းခြင်းကိုကရုဏာပြု၍နေကြလေကုန်၏။ကိုင်းကအစိပိုင်းတွေကိုနှလုံးသွင်းမှားတယ်။ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါသတိနဲ့နှလုံးသွင်းမှားတယ်။32ခုဓာတ်တွေကိုလည်း32ခုဓာတ်လို့နှလုံးမသွင်းပဲ။သာမင်းမွေးကြီးခြင်းတဲ့လည်းတဲ့သွားရေးသတိဖြင့်နှလုံးမသွင်းပဲ။ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါအဖြစ်နဲ့နှလုံးသွင်းတယ်။နှလုံးသွင်းတယ်မှား။ဘူတယဥပါဒယတွေကိုလည်းဘူတယဥပါဒယတွေနှလုံးမသွင်းပဲ။ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါဆိုပြီးသွားနှလုံးသွင်းနေတယ်။အဲ့ဒီလိုနှလုံးသွင်းနေတဲ့အတွက်နှလုံးသွင်းနေကမဖြစ်နေလေ။မှားနေနော်။နှလုံးသွင်းမှားနေတဲ့အတွက်ကြောင့်ဘာဖြစ်လဲကရဝတိကဘာဖြစ်နေကြတယ်ဆရာကရှိရှိအထက်ကရာဆရာတော်များကအိန္ဒိယမှာဂါထာလေးတစ်ခုနဲ့ဒီကုန်းကြီးဆုံးမှတ်ထားတယ်နော်ယံပတ္တိနတ္တံဒိဋ္ဌံယံဒိဋ္ဌံတဏ္ဍပတ္တိအပတံပိစတိမုံလောပိစ္ဆမန္တောနမောတိသနောများစွာသောတတ္တဝအပေါင်းတိယံအချင်းယောက်ျားမိမပုဂ္ဂိုလ်တတ္တဝကိုပတ္တတိတွင်မြင်၍နေ၏ပတ္တတိမြင်၏ဟုသိညာဖြင့်မှတ်ထင်၍နေ၏ဝါမြင်၏ဟုဒိဋ္ဌိဖြင့်အတိမှား၍နေ၏တန်ထောမြင်၏ဟုမှတ်ထင်အပ်သောသင်္မအပ်သောယောက်ျားမိမှပုဂ္ဂိုလ်တ attva သည်ဒိဋ္ဌံသက္ကုဝိညာဉ်ဖြင့်မြင်တိုက်တာမြင်တိုက်တဲ့ယူပါယုံလိနမဟုတ်ပေတန်ထောမိမှယောက်ျားနောက်တနည်းနော်တန်ထောမိမှယောက်ျားအစရှိသောအရာဝတ္ထုသည်ဒိဋ္ဌံမြင်အပ်သောသံမြင်အစရှိသောဘုဒ္ဓယဥပါဒယအပေါင်းသည်နမဟုတ်ပေနောတနိဒိဋ္ဌံမြင်အပ်သောယူပါယုံတိတန်ထောမိမယောက်ျားအစရှိသောအရာဝတ္ထုတိဝါထုသမေအစရှိသောဘူဒီယဥပါဒယောအပေါင်းတိနမဟုတ်ပေယံအကျဉ်ယူပါယုံကိုဝါအကျဉ်သမေအစရှိသောဘူဒီယဥပါဒယောအပေါင်းကိုဒိဋ္ဌံမြင်အပ်ပြီတန်ထောမြင်အပ်သောယူပါယုံကိုဝါထုမြင်အပ်တဲ့သမေမွေးခြင်းအစရှိတဲ့ဘူဒီယဥပါဒယုတ်တို့၏အပေါင်းစုကိုနဗ္ဗတတိပညာမျက်စိဖြင့်ဟောတိုင်းမှသောမမြင်အပ္ပတံပညာမျက်စိဖြင့်ဟောတိုင်းမှန်စွာမမြင်သောမူလောတဝေသောသူကိုဖြစ်စေတဲ့ငါငါဥစ္စာငါအတ္တဟုတဏ္ဏမာနဒိဋ္ဌိကိလေသာနှောင်ဖွဲ့ဖြင့်နှောင်ဖွဲ့အပ်၏။ဘိဇာမနောတဏ္ဏမာနဒိဋ္ဌိတို့တဏ္ဏမာနဒိဋ္ဌိကိလေသာတို့ဖြင့်နှောင်ဖွဲ့ခံ၍နေရတဲ့တွေ့ဝင်နေတဲ့ပုဂ္ဂိုလ်သည်နာမုစတိကိလေသာတို့မှမလွတ်မြောက်နိုင်ဝန္တန္တရာဝစီယဒုက္ခမှမလွတ်မြောက်နိုင်ပေ။ယံပတ္တတိနတံဒိဋ္ဌံယံဒိဋ္ဌံတဏ္ဍပတ္တတိဒီစကားလုံးလေးရဲ့လုံရင်အဓိပ္ပာယ်လေးကိုတော်တော်လေးပြောရင်ပေါ့နော်။ဟိုအထကရာဖွင့်နေဒီကဖွင့်နေကိုကြည့်ပြီးပြေးနေရတော့နားလည်အောင်ဆိုတော့အဓိပ္ပာယ်ကရှင်းနေတယ်။မြင်တဲ့မြင်တဲ့ခါကျတော့မမြင်ဘူး။မမြင်တဲ့မမြင်တဲ့ခါကျတော့မြင်နေတယ်ဒါကိုပြောနော်။မြင်တဲ့မြင်တဲ့ခါတွေကပါလေ။ပထမကိုင်းကအစိပ်ပိုင်းနေတဲ့အမြင်လေးမှန်တယ်။32ခုထပ်တာအမြင်နဲ့မြင်လဲမှန်တယ်။
Budio Ubada and in a minute, man. Any minute, minute, Jaro, Mamiamu, Mamiane, Mamiane, Daddy Jaro, Mini Jaddy, eh? Mamiane, Mamiane, Jaro, Yogami, Babu, Buddha, Dadiman, Babe, the Mibet, the Nibet, Mibet, Bodibet, Bodibet, Wonderful. Any little Mini Daddy, Mini, Mini, Hogra, Mamiane, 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 Dago, Mine, Bido. Do we need a book? A book, the Namana, did he call it? The idea of the book, no point telling me. Balo, you know. Balso, that I don't abonate, good that them needed, the Nadiaga, me will put up. The Milo, me, the me, I don't abonate, good that them needed, the Naga, me will no point up. Look on Yolo Yama, yeah, a poji of Yeme, a poji of Yeme. A body of me, Come on, go, don't like it. Makani, wonderful. Manari Matibula. Any dana mana, did you like love is no way telling it? I do it. Look on Yolo Yadila. Mayarabu, my tree, not me, not there, not ya, not old, not in. That is it, you don't need it. Yen then, you need a hoodla. Hoho. Yen then, you need a good year, Uba, Dayabu, Mammy. Mamiane, Mamiane, Yajamima, Boguza, Dwasu, Melea, or Isadi. Adilu, Yenilogi, Namana, did it, Yadi, Ionin, Ibogo, Quedo, Nompo, Italian, Adilu, Nompo, Kanyade, Bogu, Bafile, Visa, Mano, Namu, the Namana, Dilu, Nompo, Jet, Tango, Kanyade, Bogu, Paduma, on Yolo, Mayabu, the Gaidi, Brilliant Yam. Wonderful, that would be only. Uzinga Dora, Hoba, no? Tanya, Yamba, Daddy, Nadan, Dan, Yandi, Dan, Naba, Daddy, Abadam, Biza, Dick, Moon, no Biza, Mano, Namu, Daddy. I think money, do we need it, Boguima? No, Pumu, Kayabu, please, Daddy. Do we need it, Yama? Do it as a mula, do it as a moha tab, who is the Yihun Taba? No? Moha got a wizard, of course. A wizard dragon didn't lead the Brahma. This is Diago, Madiba, Madidi, and Madidi, Yajami, Mabu, that was a little ago, wizard, of course. He does. Do it a little, of course. Brahma, this is a name, at least money, do we need it? Are you doing it at Moha Dago? Thank you. A wizard, young wizard, Polame, a limp body in it, a mouth, yop, yop. Wizard, young body in it, a wizard, eh? Took it, right? Adaja, a wizard good, take it, then they come back. You can never, and a Sandabang called it, Paramada, Dadadi, Lisa, Duga, Nada, a Tia, good, feed it, Nian, Nianigo, Wibana, Nianigo, Yiji, or Turambo, Mulula, Loni, no? A little Turon, a bankma. And if I do go another Yazraga, he can never Yodia Nanyago, you need a kid. He can never Yodia Nanyago, Galalo, call it Yogala, Nangala, call it Ozu like the kid. The Ozu was lonely, lonely, Yana, Quaja, Sikha, Shuba, Dunda, Snaima, cannot human. Ega, Badawi, Ega, Abo, Ega, Dizo, Ega, Wayo, a Galatakuma, have been here. Name Matalogi, Nangalo, call it Zig, the Kana, the Ku Aduma. She bought one day. Since the day, Nanyani was Ega Panda, Ega, Wurna, Ega, Dina, Ega, Serena, Ega, Williams, and the Quajasika. I didn't know the name of Kanak, you cannot call it Yodong Yoke, Nandong Nangari, Yogam. I didn't know Yodong Yoke, Nandong Nangari, Yoma, Papine. But a mago, Yamia,
ပရမဂုညံအမြင်ဆိုင်မှာအနတ္တညံအမြင်ဖော်မယ်အဲ့ဒီပရမဂုညံအမြင်ဆိုင်ရကဘုနကရုတ်တုံးရုတ်ခဲလို့ခေါ်ဆိုရတယ်ခဏယုတ်ခဏငံကနာတိကိုတလုံးစီတလုံးစီညာနဲ့ဖြုတ်ခွဲပြီးရှုရအဲ့ဒီလိုရှုရမယ်ဆိုတော့ဒီစီလိုတဲ့အဲ့တော့ဘုရားရှင်ကခန္ဓာဝိနေဘောဂတိတသနာသန္တိဟုတ်ကံကာယကာယနုပါတိဝေဒနာတုဝေဒနာနုပါတိဝိဟရတိကာယကာယနုပါတိဝိဟရတိဝေဒနာတုဝေဒနာနုပါတိဝိဟရတိ ဒီတဲ့စိတ်ဓာတ်ဥပါဒိဝိဟရတိဒီလိုဖျားမိတ်ဖို့နော်ကာယကိုယ်ကာယလို့ဖမ်းမှန်ထက်တဲ့အရှင်နေပါဝေဒနာတို့နဲ့ဝေဒနာလို့ဖမ်းမှန်ထက်တဲ့အရှင်နေပါအတိစိတ်နဲ့အတိစိတ်လို့ဖမ်းမှန်ထက်တဲ့အရှင်နေပါဓမ္မသဘောစိတ္တိတိနဲ့ဓမ္မသဘောစိတ္တိတိလို့ဖမ်းမှန်ထက်တဲ့အရှင်နေပါလို့ဒီလိုဖျားချင်ပြောကြားနေပါတယ်နော်ကဲနောက်တစ်ခုအာရိတတိနာစိတ္တအယံပိအတ္တဝိရိတဘော ခဏဝိနေဘောကယုတ်တုံးယုတ်ခဲနန္တုံးနန်ခဲတိကိုတို့ရောက်စီတို့ရောက်စီချုပ်ခွဲဖြစ်ချင်းဖြစ်စီချင်းအတ္တနဲ့အကျိုးတွေကိုပြချင်းခါတ္တတွေကိုပြချင်းခါဆိုပြီးတော့ပြချင်းကယဉ်ညွတ်ပြီးတော့ဒီကာယကာယနုပါတိစသည်ဖြင့်ဟောပါတယ်ဆိုတော့စသည်ဆိုတာကဘာလဲနော်ဒီယဉ်ကြီးဧကသမင်ကာယကာယနုပါတိယောဝနအိညာဓမ္မနုပါတိကာယမှာကာယလို့ပဲရှိတယ်တခြားတစ်စုံတစ်ခုအနေနဲ့မရှိဘူး ဘယ်လိုလဲဆိုတော့အယံအီယောဂဝဇရာယံတို့သည်အိတ္တသမင်ကာယေဣရူပကာယ၌ကာယနုပတိယေဝကာယကိုအဖမ်းမှန်ထက်တဲ့သူလည်းရှိသည်ဖြစ်၍ဟုတ်သူလည်းရှိသည်ဖြစ်ပေသားလည်းဝိဟရတိနေလေဤအညာဓမ္မနုပတိအခြားအတုပါဇာသောအခြင်းယမှန်တပါသောသုပါဇာသောအခြင်းယကိုအဖမ်းမှန်ထက်တဲ့သူလည်းရှိသည်ဟုတ်သောအဖြစ်၍နဝိဟရတိနေသည်ကမဟုတ်ကာယကိုကာယလို့ပဲအဖမ်းမှန်ထက်တဲ့သူ ဒီကာယတွေကိုအတုပလို့ဖမ်းမှန်ထက်တဲ့အရှိတဲ့အပ္ပအတုပဘိုင်းနော်အတုပဘိုင်းကြိုင်အတုပလို့ဖမ်းမှန်ထက်တဲ့အရှိဒီနေ့ပရမတ္ထသစ္စာနဲ့ရောက်လာရင်ဘုဒ္ဓယုတ်ဥပဒေယုတ်တွေလို့ဖမ်းမှန်ထက်တဲ့အရှိဒီနေ့တစ်ဆင့်တက်လိုက်တော့အကြောင်းတရားအကျိုးတရားပရိစ္ဆေသမုပ္ပါဘိုင်းရောက်လာတော့အကြောင်းတရားအကျိုးတရားလို့အရှိဒီနေ့တစ်ဆင့်တက်လိုက်တော့ဝိပဿနာဘိုင်းရောက်လာပြီဆိုရင်ဒီ
နဲ့မြင်အောင်ကြည့်ပြီးမှတ်တယ်ဖြစ်အဲ့ဒီလိုဖြုတ်နေခြင်းဒီတာပုံစံမှန်နေတယ်အဲ့ဒီလိုပုံစံမှတ်ပြီးတော့နိစ္စဒုက္ခအတ္တဒုက္ခအနေနဲ့ပုံစံပြောင်းပြီးတော့ဖြုတ်လိုက်နိစ္စမြဲတယ်လို့ဖြုတ်မယ်ဒုက္ခချမ်းသာတယ်လို့ဖြုတ်မယ်ဒုက္ခလှတယ်တင့်တယ်တယ်လို့ဖြုတ်မယ်အတ္တငါပဲသူပဲရောက်ကြပြီးမှပုဂ္ဂိုလ်တ attva အသက်ကောင်နိဗ္ဗာန်ကောင်ဝိညာဉ်ကောင်အတ္တကောင်စသည်ဖြင့်ဒီလိုသွားပြီးဖြုတ်ခဲ့မယ်ဆိုရင်တော့ထွေးဖြုတ်ခဲ့သည်မနီခုဒီမှာဘုရားရှင်ကအဲ့ဒီလိုမရှိဘူးတဲ့နော်နိစ္စဒုက္ခအတ္တသုဘသတိဖြင့်ဒီလိုရှုနေတာမျိုးမဟုတ်ဘူးတဲ့နော်ကာယကိုကာယလို့ဝေဒနာကိုဝေဒနာလို့အဖမ်းမအထက်တစိတ်ကိုစိတ်လို့ဓမ္မတဘောကိုဓမ္မတဘောလို့အဖမ်းမအထက်တရှုပြီးနေတာမျိုးကိုဘုရားရှင်ကဥတည်ပြီးခေါ်နေတယ်နော်ကဲနောက်တစ်ခုကလည်းကိဘေကောတံဟုတောဆိုလိုသည်ဟောဒီဖြစ်သည်ဒီစကားရကဘာကိုပြောလဲယထာအနုတကဘုဒ္ဓယပိမရိသိယဥဒကနုပါတိနာဟုနုပါတိနောဟောဒီနာယောအနိစ္စဒုက္ခနတ္တအတုပဘူတိယေဝဣမသမေကယေနိစ္စဒုက္ခအတ္တသုဘဘာဝနုပါတိအထာကောကာယနုပါတိအနိစ္စဒုက္ခအနတ္တအတုပကရသမဟာနုပါတိယေဝတိဦးဇင်းတို့အနုတကဘုဒ္ဓယယင်မဟုတ်တဲ့မရိသိတန်ဖျက်စာဖြစ်တန်လျာကိုရေပြင်ရှုသမင်းအလိုက်မှားတယ်ဆိုတဲ့ဒီကုံအတိုင်းပေါ့နော်ကုလနွေခါပေါ်မုံမကြတဲ့ကြအရှင်နေကအမတန်ပြင်းပြီးမွေးရည်ဒီကလည်းရှိရေကြီးကအခုံးငွေတွေကလည်းထုံထုံထဒီချိန်ခါမှာခဝဲဝဲကိုင်းမြင်တစ်ခုကိုလမ်းမြှောက်ပြီးကြီးလိုက်လို့တန်လျာဒီတစ်ဖြတ်ဖြတ်ထွက်နေအဲ့ဒီထွက်နေတာကိုရေလို့ထင်တယ်နော်ဒါကြောင့်ရေမဟုတ်တဲ့တန်လျာမှာရေလို့ထင်ပြီးတော့အမှတ်မှားအရှုမှားကြတယ်အဲ့ဒီပုံစံအတိုင်းနအေဝံအနိစ္စဒုက္ခနအနိစ္စဒုက္ခနတ္တအတုပပုတိယေဝဣမသမေကယေအနိစ္စဒုက္ခအတ္တသုဘဝသုဘသုဘဘာဝနုဘတိအနိစ္စဒုက္ခအနတ္တအတုပအစဉ်ဖြင့်ဧကံဖြစ်နေတဲ့ဒီရူပကာယနာမကာယ၌အနိစ္စဒုက္ခအတ္တသုဘလို့အဖမံအတ္တအရှုနေတာမျိုးမဟုတ်ဘူးတဲ့နော်ဘယ်လိုသာရှိလဲ။ဒါကောကာယ ानु ပါတိအနိစ္စဒုက္ခအနတ္တ
Nizan Doganda, the Azubagara, the Muhanubadi Iwadi, and Tago the Ganses in Akintoka. Gayanubadi Gayahu of Hamantada, Sulaji, Tibet. Niza Doganda, the Azubagara, the Muhanubadi Iwa, Niza, the Adogajia, Nadaji, Aduba, and Tia, about Azugo of Hamantada, Sulaji, Tibet, Gale, Ujadi, Nile. ကာယကိုကာယလို့ဖမ်းမထက်တဲ့အကျိုးတွေနိစ္စလို့ကျူတယ်ဒုက္ခလို့ကျူတယ်အနတ္တလို့ကျူတယ်အတုပလို့ကျူဝိပဿနာပိုင်းကိုပါနော်အဲ့ဒီလိုကျူပြီးနေတာမျိုးကိုသာလည်းဖျားစီကုတီထားပါလေနော်နောက်တနည်းပြောမယ်သဝါယောယံပရတ္တောဣဒဘေကွေဘေကိုအရိညာကတော့ဝါရုခမူလကတော့ဝါလုံညာကာရကတော့ဝါနိတိတိပါလင်္ဂအဘုဇိတ်တော်ဝါ သောတန္တဝအတ္တတတိသောတဝပတ္တတတိအာဒီနာနိယေနအတ္တတဘဒ္ဒတိဇုံညိကဇာတအဋ္ဌိကပရိယောသနောကာယဟုသောယောဇာဣတိပိသောပထဝီကာယအနိစ္စတလူပတ္တအနုပတ္တတိအဘောကာယတိသောကာယဝါယောကာယကိတကာယလောမကာယသုဝိကာယသမကာယမန္တကာယရုဟိရကာယနဟာရုကာယအဋ္ဌိကာယအဋ္ဌိမိဇာကာယတိသိသဗိဒံယံကာယဟုသောတတ္တတဘဒ္ဒအိမသမိယေဝကာယေ အနုပဒနာတော့ကာယကာယနုပတိတိအယုံပြီးအထောထတ်တဲ့ဘောဘုရားကျင့်ဟောထားတဲ့ဒီမသိပဋ္ဌာန်ကြည့်စင်မှာကာယနုပဒနာပိုင်းမှာအာနာပါနာကနေစပြီးတော့အတုပဘာဝနာကိုမျိုးပေါ့အဆုံးတတ်တာနော်တစ္ဆေ၄မျိုးတော့အရှင်အကျေကာယနုပဒနာပြိပဒံကိုဟောထားတယ်အဲ့ဒီကာယလည်းရှိဟောပရိဂံမိဒါမဲ့ပါဠိတော်ကြီးမှာအဘောကာယဒေသောကာယဝါယောကာယအစသည်ဖြင့်ကာယအနုမြေတိကိုလည်းပြိဒံမြေတိကိုပါဠိတော်ကြီးမှာ သမ္မေနာလေးရချက်မှာအဋ္ဌကဖတ်ထားပါနော်အဲ့ဒီကာယအယုံမျိုးတွေကိုဖတ်ဖြစ်လေအဖမ်းမအထက်တ္တရှုနေတဲ့အတွက်ကြောင့်ကာနုပဒနာကိုခေါ်တယ်ဒီလိုပဲအထုတ်ထုတ်ဖတ်ထားပါဆိုပြီးဒီလိုသင်ထားနော်နောက်တစ်ခုသဘောကာယအဟံဒီဝမမတိဝအယောကေတ္တပတ္တာယတ္တကတ္တစီအနုပဒနာတော့တတ္တတတိဝပဒ္ဒေသာတိဒီသာလောမတိကတ္တနာနာဓမ္မသမုဟာတ္တအနုပဒနာတော့ကာယေကေတ္တာတိဓမ္မသမုဟာတ္တခတ္တကာယနုပဒတိဒ
မရှိဘူးအဲ့ဒီလိုငါလို့ငါဟာလို့ဆွဲယူခဲ့ကြတယ်ဇောတကုသောတရားကိုအဖမှန်တတ်ရှုနေတာမျိုးမဟုတ်ဘူးမရှုဘဲနဲ့သတ္တတရိဝပါဏကိသာလောမတိသတ္တအနန္တဓမ္မသမုခတအနုပါဒနာအတော်ထိုလိုသံမြင့်မွန်းကြီးအစရှိတဲ့တရားအပေါင်းပစုကိုတန်ရင်ကျင်းဖာမြတ်စွာထက်ကတတ်ကရှုနေတယ်တရားအပေါင်းရှုနေဆိုတော့ခုနကသမုဒိသစ္စာမှလည်းသမုဒိသစ္စာနဲ့တန်လောက်ပေါ့ပထမအာနာပါနဒုတိယဆိုလို့ရှိရင်32ခုသာတတိယဘက်ဆိုလို့ရှိရင်အတုပဘာဝနာဆရာဟောထားတဲ့အဋ္ဌကံဥပဒနာနော်ပရမတ္တသစ္စာဘက်ကတော့ဓာတုမနတိကရအပ္ပမကုဏ္ဏကအပုရိယဥပါဒေဒီကိုရှုပွားသုံးတာဖွင့်ရအတွက်ဥဒေပြီးဆရာဟောထားတယ်။အရိယမထသံသေညပပ္ပဒီမှာလည်းပုံစံတူပဲအရိယပဒဘိသံသေဘိခေါ်တဲ့အရိယဘုံ၄ပါးနဲ့ဝိညာဉ်ဆန်ခြင်းအစရှိတဲ့ဆိုတော့သံသေဘိဒီမှာခန္ဓာ၅ပါးရှုဖို့ဒီကိုဆရာဟောထားပါနော်ဒါကြောင့်အဲ့ဒီလိုဘုရားဟောတော်မူသည့်အတိုင်းသံမြင့်မွေးခြင်းအစရှိတဲ့32ခုထာတာတွေကိုအဖမန်ထက်တဲ့ရှုနေတယ်လို့ဘူတယဥပါဒေဥတွေကိုအဖမန်အထက်တဲ့ရှုနေတယ်လို့တခြားတခြားဘူတယဥပါဒေဥမှာလွဲတဲ့တခြားတခြားရတဲ့ကိုအဖမန်ထက်တာမရှိဘဲနေတတ်တဲ့အတွက်ကြောင့်လည်းဒီဥစ္စာကိုကာယကံဥပါဒိလို့ဘုရားဟောနေတယ်နော်နောက်တစ်ခုအပိစာယမန္တမေကာယအနိစ္စတ္တအနုပါဒတိနောအနိစ္စတ္တတိအာတိနာနိယနာပရိသမိဒါယအာကတနိယတာသဗ္ဗအတိဝအနိစ္စလက္ခဏတိနောအာကာရတမုဟာသင်္ခါတတကာယအနုပါဒနာတောပိကာယကာယအနုပါတိတိအေယံအေယံပိအထောတတ္တဘောနောက်တနည်းချက်ပြောတာကအကြောင်းကဘုနက32ခုတတ္တတွေကိုရှုနေကာယအနုပါဒနာဘူရိယဥပါဒံတွေကိုရှုနေကာယအနုပါဒနာလို့ဒီလိုပြောနေရင်အနိစ္စတုကအနတ္တရှိတာကြတော့ကာယ ानु ပါဒနာမဟုတ်တော့ဘူးလားလို့ဒီလိုမေးကြရရှိနေတယ်နော်။ဒီနည်းအဖြင့်ပြောမယ်ဆိုလို့ရှိရင်တော့ပရိသမိဒါမလားမဲ့ပါဠိတော်ပရိသမိဒါမဲ့ပါဠိတော်ဒီမှာလာတဲ့အတိုင်းဒီဘူတယဥပါဒယုတ်တို့ရဲ့အနိစ္စခြင်းရဒုက္ခခြင်းအနတ္တခြင်းရဒီကိုအာယုံယူပြီးတော့အနိစ္စဒုက္ခအနတ္တလို့အဖမံအထက်တဲ့ရှုမြင်ကြရတယ်ဒါဟာကာယီကာယ ानु ပါဒိကာယမှာကာယလို့အဖမံအထက်တဲ့ရှုမြင်ပြီးရင်ဤတယ်လို့ပဲမှတ်ပါနှစ်ပိုင်းပေါ့ယုံနာတည်းရှိတဲ့အပိုင်းမှာယုတ်တရားဏတရားလို့ရှိတယ်။ပရိစ္ဆာသမုပ္ပါဘိယလို့အကြောင်းတရားအကျိုးတရားတည်းရှိတဲ့အပိုင်းမှာအကြောင်းတရားအကျိုးတရားလို့ရှိရတယ်။ဝိပဿနာဘိယရောက်လာတော့အနိစ္စဒုက္ခအနတ္တလို့ရှိရတယ်။အဲ့ဒီလိုရှုနေခဲ့ရင်သုက္ကန္တနဲ့အတူအတုကအာယုံကရူပကာယဖြစ်ခဲ့ရင်ကာယ ानु ပါဒနာအဋ္ဌံကိုပွားတယ်လို့ခေါ်ရတယ်။
As you got, I don't got winning out chicken, winning out new bird and I think I'm going to quiet. As you got, I don't got sick chicken, see that new bird and I think I'm going to quiet. As you got, I don't got the mother of a forest, the little chicken, the man new bird and I think I'm going to quiet. No, don't you know, I don't know about lazy, but I'm not the money by my. When you get the letter, do I get it? Put her up, going up a thing by you to her. Julia, a singer, Julia, Nandia, Julia, the student, wouldn't I go to them, think I go to them, some other word is a student. You student, no, Nancy, no, no, no. I know, but I'm not saying that the money best, Julia, saying that you student best, Daddy, I think that Nancy, Julia, saying that you get Nango, student best, Daddy, I think that Julia, Julia, go, thank you, best. Throw that as in general. A young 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 man, you know, you got another lesson. I don't think you know, we want to buy a bank stand that lazy could be for that. Any lazy logo. The same thing that said, send it that you got those that you get here. Buy a new button, I think. We didn't have new button, I think, but I see that new button, I think, and the man new button, I think, and you go, I don't need a little bit. So nobody should be the center. That I am Gaya, Gaya, Nubada, Abdi Bada, Abdi Bada, Abdi Iman Gaya, Nisa Nubada, Dina, Dana, Nubada, Nawadina, Nisa Do, Nubada, Dino, Nisa Do, Dukha Do, Nubada, Dino, Dukha Do, Nada Do, Nubada, Dino, Ada Do, Nibeda, Dino, Nanda Di, Wiri, Zadi, Nori, Zadi, Niro, Dedi, Nodamu, Dedi, Badine, Zadi, No, Adi, Yadi, Koda, Nisa Do, Nubada, Do, Nisa Dinyam Baza Hadi, Dukha Do Nufa Dando, Dukha Dinyam Baza Hadi, Nanda Do Nufa Dando, Adha Dinyam Baza Hadi, Nubi Dando, Nandim Baza Hadi, Wurin Zando Ragam Baza Hadi, Niro Dindo Dumudiyam Baza Hadi, Padi Nidhi Zando Adana Baza Hadi, Wuri Dabo. Dilo Nisa Dukha Nanda, Chuni De Abangu Leh, Dadi Buddha Leva Gopani De Abangu, Yoyin, Hodama. Yang Gaya, Gaya Nubadana, Bri Bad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 a, Gaya Nubadana, Bri Bada, Jinjengu, Jinjan, Jogu, Bamiya, Ato, Nidhi, Hando, Di. Niruba Gaya, Jigo, Nisa Nubadana, Nya, Asasi, Kuna Myoza, Nubadana, Nya, Noya, Asasi. Nisa Da, Nubadari, No, Nisa Da, Nisa Lube, Sude, Nisa Lube, Masyu. Dukha Lube, Sude, Dukha Lube, Masyu. Nada Lube, Sude, Ada Lube, Masyu. Anisa, Doka, Nada. Maybe Daddy, no Nada. I didn't know you like that. You think I'm a daddy upon a new way, not a head of who? Where is Daddy, nor is Daddy? Where that damage is, think of it. Tell me who? Mucky who? Nero Daddy, not the moon, Daddy. A jump hit it. The Muria, this I was talking, eh? The Muria, this I was talking, I'm a piece of it. Anisa Doga, Nada, like I don't that David Trinity, you did a bank, but even Karadiari, the boy, and Judah, who is the ringer of it. Yeah, maybe you should have been the ringer of it, so far. No? But in it is a din no adi yadi, so no need a tabby, so any of you. Even Karadiari, Anisa Doga, Nada, Sango, you know, you will love you, even Karadiari. Lo on your own genus, Sanda, Daddy, even Karadiari, Slam Petagin, Sanada, you see, no? Lord Daniza Daluva Dando, Nisa Dinya Baza Hadi, Nisa Luke, Padu, Nisa Dinya Baza Hadi, Nisa Dinya Go Bezu Hadi, Doga Daluva Dando, Doga Dinya Baza Hadi, Doga Luke, Pamanda, Dizinkaradiadi, Dizinkaradiadi, upon it. Doga Luke, Mamma needed, Doga Dinya Go Bezu Hadi, Nada Daluva Dando, Ada Dinya Baza Hadi, Nada Luke, Pamanda, Dizinkaradiadi. Even Karadiari upon it, Adal, Mamma needed Adal, then you go, Beso Hain, so ah, you got in anything like that. A Nisa looks too needed, younger Adal, then you go, Behain, so ah, Doga looks too needed, younger Adal, then you go, Behain, so ah, two Nubana, two so ah, in it, Tabinet, Nisa Nubana, younger. Dukha Dinyago Behenya Sraga Dukha Nubadnanya Nisa Nubadnanya Nisa Dinyago Behenya Sraga Dukha Nubadnanya Nada Nubadnanya Samyuruya Abhidhavahu Ubanidya Dadi Aguni Do Abha Ubanidya Dadi Ne Yidu Yubhima Nisa Nubadnanya Akaun E Asi
အဲအရှိလာတဲ့ဒီလိဇာနုပါဒနာညာကဒါလျင်ဒုက္ခတင်ညာကိုပယ်ဆုတ်နိုင်တယ်ဆိုတာအလားတူပဲဒုက္ခနုပါဒနာညာကလည်းလိဇာနုပါဒနာညာအနတ္တနုပါဒနာညာနှစ်ပါးတို့ရဲ့အဘိဓမ္မာအရှိလာအရှိမှဒုက္ခတင်ညာကိုပယ်နိုင်တယ်ဆိုတာအနတ္တတင်ညာကအတ္တတင်ညာကိုပယ်နိုင်တယ်ဆိုတာအရှိတယ်ဆိုတာကလည်းလိဇာနုပါဒနာညာဒုက္ခနုပါဒနာညာနှစ်ပါးတို့ရဲ့ ဥပ္ပနိဒိယတတိယယေစုပြုမှုအကိုကြီးအထောက်ပံ့ကိုရရှိဘာမှအစွန်းအားရဖြစ်တယ်အဲ့ဒီထက်လာတဲ့အနတ္တဥပ္ပဒနာညာကဒါလည်းအတ္တတင်ညာကိုပယ်စွန့်နိုင်တဲ့အစွန်းအားရှိတယ်နော်ဒါကြောင့်လက္ခဏာယေသုံးတန်လုံးသုံးအောင်ဤသင်္ခါရတရားတွေအပေါ်မှာတင်ပြီးတော့ရှုဖို့မလိုဘူးလားမလိုရနေတယ်လက္ခဏာယေသုံးတန်မတင်ဘဲနဲ့ဥပ္ပဒနာဆိုတာဖြစ်ကောင်းမှာနော်ဖြစ်ကောင်းကြားကြတော့မှနော် ညီနေပြီတာပဲတဲ့အနိစ္စတွေသူ့နေဖို့မလိုပါဘူးဒုက္ခတွေသူ့နေဖို့မလိုပါဘူးအနတ္တတွေသူ့နေဖို့မလိုပါဘူးအနိစ္စဒုက္ခအနတ္တညီနေပြီတာပဲလို့ပြောတာလို့ပြောနော်တိုးတော့အနိစ္စဒုက္ခအနတ္တဆိုတာဘာကိုအနိစ္စဒုက္ခအနတ္တပြောတယ်လို့မြင်လို့ရင်းလေးကိုအနိစ္စအနိစ္စဖြစ်ခဏငါးပါးဒီအနိစ္စခဏငါးပါးဒီဒုက္ခခဏငါးပါးဒီအနတ္တပရမတ်ခဏငါးပါးပြောနေပရမတ်နေကိုညာအမြင်မဆိုင်သေးတဲ့ပုဂ္
ရားရှင်ဆိုလိုတဲ့အနိစ္စအစစ်အမှန်ဟုတ်လားမဟုတ်ဘူးဒုက္ခဟာလည်းဘုရားရှင်ဆိုလိုတဲ့ဒုက္ခမျိုးဟုတ်လားမဟုတ်ဘူးဘာကြောင့်လဲပရမတ်ကိုဉာဏ်အမြင်မဆိုင်သေးလို့နော်အနတ္တဆိုတာလည်းတကယ်ဘုရားရှင်ဆိုလိုတဲ့အနတ္တဉာဏ်အမြင်ဟုတ်လားမဟုတ်သေးဘူးဘာဖြစ်လို့ပရမတ်ကိုဉာဏ်အမြင်မဆိုင်သေးလို့နော်ဒါကြောင့်ပရမတ်ကိုကဉာဏ်အမြင်ဆိုင်နေတဲ့အပိုင်းကနေပြောနေတယ်လို့မှတ်နောက်တစ်ခုနိဗ္ဗိန္တံတောနန္ဒိပဇ္ဇဟတိညီငွေလာပြီဆိုရင်ဖြစ်တဲ့ခုနန္ဒီတရားကိုပြန်ဆွတ်နိုင်တယ်ဝိရိယဇံတောရာဂံပဇ္ဇဟတိတွေ့တတ်မဲ့ခုပြင်းပြီဆိုရင်ရာဂကိုပြန်ဆွတ်နိုင်တယ်သွားဖြစ်ပေါ်လာနိရောအတ္တောသမုဒိယံပဇ္ဇဟတိကိလေသာတွေကိုဒီရင်ကအဖြစ်ချုပ်ရင်းစေရင်တော့သမုဒိယကိုပြန်ဆွတ်နိုင်တယ်သွားပရိနိဗ္ဗာန်ဇံတော်အာဒနာပဇ္ဇဟတိဒရင်ကအဖြစ်ကိရိတာတိကိုသွတ်လွန်နေပြီဆိုရင်တော့ပြင်းစွာတွဲယူခြင်းဆိုတဲ့အာဒနာတရားကိုပြန်ဆွနိုင်တဲ့သွားတယ်မရှိဘူးလားရှိလာပြီဒါအကျိုးကိုယူမယ်ဝိပဿနာရှုနိုင်တော့ရနိုင်တဲ့အကျိုးကိုယူမယ်အဲ့ဒီလိုရှုလိုက်ကြတော့ဝိပဿနာဉာဏ်တွေကရင့်ကျက်လာပြီသူရင့်ကျက်လာတဲ့ဝိပဿနာဉာဏ်တို့ရဲ့အဆုံးမှဒါဖြင့်အရိယမတရားဆိုတာကပေါ်လာမှာသောအရိယမေတ္တရားကဘာလို့မလဲအတင်္ဂတတအနိစ္စနိဗ္ဗာန်ကိုနှမ်းပြီးတော့ဒုက္ခမှာအာယုံယူမယ်အတင်္ဂတတအနိစ္စနိဗ္ဗာန်ကိုနှမ်းပြီးဒီအရိယမေတ္တရားကအာယုံယူလိုက်တဲ့အခါကျမှကိလေသာတွေဆံရဆံရအရိယမေတ္တရားကပယ်သတ်လိုက်တဲ့အတွက်ကိလေသာတွေကုန်သွားမယ်ကိလေသာအရင်သူ့အစင်းနဲ့သူကုန်သွားလို့အရတ္တမေဆိုင်ရင်ကိလေသာအကျဉ်းချမရှိအလုံးကုန်ပြီးကုန်တဲ့အခါကျမှသံဃာဝင်ရှင်ဒုက္ခမှာလွတ်မယ်လို့ဒီလိုဆိုလိုပါတယ်နော်ဒါကြောင့်ကိလေသာပယ်တတ်တဲ့လုပ်ငန်းခွင်မှာခန္ဓာ၅ပါးတည်ရက်ရည်ရည်နံပါတ်1အရေးကြီးတယ်။ဒုတိယကဒီခန္ဓာ၅ပါးတို့ရဲ့အကြောင်းတရားတွေကိုတည်ရက်ကဒုတိယနံပါတ်1အရေးကြီးတယ်။တတိယကအကြောင်းတရားတွေကဒီခန္ဓာ၅ပါးတို့ရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာတွေကိုဟောတိုင်းမှဆိုတည်ရက်ကတတိယအရေးအကြီးဆုံးအချက်ဖြစ်တယ်။ဒီသုံးချက်ကိုတော့မမေ့ပါဘူးနော်။ကဲဒါကြောင့်အဲ့ဒီလိုကာယကိုကာယအဖလို့အဖမှန်အထက်တက်ရှိပြီးနေထိုင်ပြီးနေထိုင်တဲ့အချိန်ခါမှာသူပုဂ္ဂိုလ်ရဲ့သံတားနဲ့ပြည့်စုံသွားမယ်အင်္ဂါရက်ကခိုးတနည်းကပြောခဲ့ကြည့်ပြီးဘယ်နှခုလဲ၃ခုနံပါတ်၁ကပါလေအာတာပိနော်အာတာပိတိတိသူဘဝေတုရှိနေပြီအာတာပိတိတိအာတာဘောဝရိယတေတနာမအာတာဘောအာတာအဋ္ဌိတိအာတာပိကာမရူပအရူပခေါ်တဲ့ဘဝသုံးတဘုံသုံးရအပေါ်နဲ့တွေ့တတ်မဲ့နေတဲ့ကိလေသာတရားတွေကိုပူလောင်စေတတ်တဲ့သွမ်းအားရှိနေတဲ့ပုဂ္ဂိုလ်ကိုအတ္တပိလို့ခေါ်တယ်။အဲ့တော့ကာမရူပအရူပခေါ်တဲ့ဘဝသုံးတဘုံသုံးရအတွင်းနဲ့တွေ့တတ်မဲ့နေတဲ့ကိလေသာတွေကိုဝူပန်စေတတ်တဲ့သွမ်းအားရှိတဲ့ဝရိယနော်။အဲ့ဒီဝရိယရှိနေတဲ့ပုဂ္ဂိုလ်ကိုတန်းအတ္တပိလို့ခေါ်တယ်။အဲ့တော့ကာမရူပအရူပခေါ်တဲ့ဘဝသုံးတဘုံသုံးရအတွင်းမှာဇာကြီးတွေအိမ်နေရမပါဘူးဒီကမာကြီးတွေအိမ်နေရောအိမ်ဆိုတာကဘာပြောတာအိမ်ဆိုတာကနည်းနည်းတင်စားပြောတာဗျအိမ်မှာရှိတဲ့လူတွေကမပါဘူးလားပါပါလေအဲ့ဒီအပေါ်မှာတွေ့တတ်တတ်မယ်နေတဲ့ကိရိနာတွေကိုမလုပ်ရမလဲပူလောင်ဝင်နိုင်တဲ့သွားအား
lâu nào vừa đi à chi à tại đi về đàn chiến trên này tại đi về đàn chiến trên còn tại đi về đàn chiến trên này bốc gọi đi hãy đi bốn đô mà ở đây mà về đàn chém mày đi đi khi này đã mà nó mày có u lòng gì nên đi xóa à lâu nào vừa đi à chi à mày thì cái gì đi mua gì mà đi chợ cả đi đàn ra đợi đi về được tiền mà bốc lâu lâu mà sinh phú xuân này đi nhà mà yêu quá luôn nó đi đàn ra đợi đi về tới đợi gì đi mà biết đi bộ đi cái gì sắc hồn gì nó sắc chết rồi à không đi cái gì sắc hồn nó mà biết đàn đi sắc luôn rồi giai đàn rồi giai linh rồi thiên nhiên nên thiên rồi cùng hòa bộ không được không được nó được không nam bà già nó đi tam bên gì nhà đi khai đi nhà nhà đi nhà nó mà nó chết đâu nam bà già nhà này đi xuống tam bên lúc khó số ai để nhà này đi xuống à အဲ့ဒါကခဏငါးပါးကိုကိုယ်ကိုယ်ပြောပြသိတဲ့ဉာဏ်ကိုအဓိကထားတာနော်သို့တော့နာမကျင်၄ပါးရှိပါတယ်ဒုပ္ပံကြောင့်ရောက်နေတာနားလည်နော်ကဲတတိမာဒီကာယပရိဂါဟိကာယတတိယသမနာဇတောဒီမှာတော့ကာယနုပါဒနာဘိမှာကာယကိုသိသိတတ်တဲ့တတိနဲ့ပြီးဆုံးပါဝေဒနာနုပါဒနာဘိကြောင့်လာတော့သိကိုသိသိတတ်တဲ့တတိနဲ့ပြီးဆုံးပါမေ အယံပါဏယတမတတိယအာရမဏပရိကိတဝပညာယအနုပတ္တတိဒီစကားလေးကသိဆုံးလုံငန်းကအလုံးလုံးနေတဲ့တော်တော်ကောင်းနေအဖို့အမတန်အဖို့တန်နေစကားလေးခြေလုံးဖြစ်အယံပါဏယတမတတိယအာရမဏပရိကိတဝပညာယအနုပတ္တတိတတိယအာရမဏပရိကိတဝတတိကအာယံကိုပိုင်းခြားပြီးတယ်တတိယသိကြည့်တယ်ပို့တတိယအာရမဏပရိကိတဝပရိကိတဝသိကြည့်တဲ့ဆိုတာပိုင်းခြားကြည့်တာပဲနော် တတိနဲ့ပိုင်းခြားယူပြီးတော့ပညာယအနုပတ္တတိပညာယပညာဖြင့်အနုပတ္တတိအဖမ်းထတ်တာရှိရနေ၏ပညာတတိနဲ့သိသိပြီးတဲ့အချိန်ခါကျတော့မှပညာနဲ့ရှုတယ်တတိနဲ့သိသိတဲ့ပညာနဲ့ရှုအဲဒီတော့ဥစ္စေတို့ဗရမညာလေးကျလုံးဆိုကြ လက်ကလေးနဲ့ကောက်တိုင်းပြီးတော့လေဝါပေါ်တင်လိုက်ဗရမညာဘုံကောက်တိုင်းနဲ့လက်နဲ့တတိနဲ့တူတယ်ဗရမညာရဲ့အကြီးအသေးကိုဆန်းစစ်ပြီးရှိနေတဲ့မျက်စိနဲ့ပညာနဲ့တူတယ်တတိကနေပြီးတော့တတိနဲ့တူတဲ့လက်ကလေးကနေဘုဘက်လက်ဒီဘက်လက်လှည့်ပြီးမပြရင်ဒီဗရမညာရဲ့အကြီးအသေးမှန်ကိုပုံစံမှန်သိနိုင်မလားမသိနိုင်အဲ့ဒီဘုံကအဲ့ဒါပဲတတိကအာယုံလေးတွေကိုတကူပြီးတကူသိရှိဖြစ် ဒေဇိလိုက်တဲ့အာယုံကိုညံကဟောဒါကဖတ်တာဒါကဝေဒနာဒါကပညာဒါကစေတနာစသဖြင့်ခွဲခြားသိကြသည်ဒါကပထမဤတဒါကအဘောဒဒါကဒိသောဒဒါကဝေယောဒစသဖြင့်ခွဲခြားသိကြသည်ပညာကအဲ့ဒီလိုသိအောင်ရှုဒါကြောင့်တတိနဲ့ပညာဒီလုံလောက်ကိုလောက်တဲ့အပိုင်းမှာအတူကျင်တွဲဖို့မရှိရင်အောင်မြင်မှုရပါမလားမရဘူးဒါကြောင့်နာဟိတတိဝိဟိတတအနုပါဒနာနာမအဋ္ဌိ တတိဝေရိယတတတိကျွေးနေတဲ့အလုပဒနာနာမအလုပဒနာမြေဒီကနာဟိအတ္တိမရှိကောင်းဒီသာလင်ဒီတတိမပါတဲ့အလုပဒနာဆိုတာရှိကောင်းလားမရှိကောင်းဘူးတတိသာခွန်ဟံပိခဝေတပ္ပတိကဝဒါမိပိခဝေစေတယတို့အဟံငါဖြာတိတတိသာတတိကိုကတပ္ပတိကလုံးစုံသောလုံးစုံသောစိတ်ပြောင်းနေသောစိတ်တို့နဲ့စေတော်တရားဟူ၍ဝအလုံးစုံတုဆုံသောစိတ်ပြောင်းနေသောစိတ်၌အလိုရှိသောတရားဟူ၍ ဝတ္တပါတိကံဒုသုံသောစေဖြာအခါပြောင်းနေသောစေဖြာအခါဝေပေါ်စေတိုင်သောအလုံးစုံသောဘုရှင်တို့၏အပျိုးရှိကြောင်းတရားဟူ၍ဝဒါမိခေါ်တော်မူ၏တစ်ဖက်ကတရားနှင့်ဝရိယတရားနှင့်ပညာတစ်ဖက်ကဝရိယနှင့်သမာဓိတရားနှင့်ပညာမျှဖို့လို့ဝရိယနှင့်သမာဓိမျှဖို့လို့ပြောတယ်တစ်ခါတည်းတရားကယုံနေလွန်းတယ်ပညာကရုပ်ရှင်ရုပ်တစ်ခါတည်းပညာကယုံနေလွန်းတဲ့တရားကရုပ်ရှင်ရုပ် ဒီပင်ကတော့ဘုရင်ပဲရောက်လာရင်အကျဉ်းနာပါနော်ဗဒာတရားကလွန်ကျက်ပြီးတော့ပညာကအားနဲ့နေပြီဆိုရင်သဘောကိုဒီမှာဖြစ်တာတည်းမုဒ္ဒပဒနာဘာမှမဟုတ်တဲ့အချင်းကြီးအရာဝတ္ထုတွေကိုသွားပြီးတော့သိယုံကြည်တဲ့သိကြည်ညိုတဲ့မကြည်ညိုတဲ့အရာတွေကိုလည်းအလွန်အမင်းသွားပြီးတော့ကြည်ညိုပြီးနေတတ်တယ်သင်္ကြန်ကြီးပေါ့လောကမှာဒါဒီမများဘူးလားသိများတယ်အဲဒီလိုဗုဒ္ဓဘာသာအမိခံနေတဲ့ပုဂ္ဂိုလ
ရင်တော့ရိုက်တက်လို့သိရတယ်သိချင်းဆိုနေသိရတယ်ဟိုနှစ်ကောင်ရှိတယ်အဲဒီနှစ်ကောင်ကိုကိုယ်ဝင်ကြီးတဲ့ပုဂ္ဂိုလ်တွေမရှိဘူးလားဒါဘာကြောင့်ဘုရားပတ္တနအဲဒီနှစ်ကောင်ကဘာလို့ဟင်တို့တို့အပြောပေါ့တို့အပြောပေါ့နော်မင်းကြီးသူ့မြေမင်းကြီးကောက်ထားရဲ့သူ့ကိုမင်းကြီးကောက်ထားရဲ့အဲအကောက်ခံတဲ့လူကြီးကြည့်ပဲယောက်ျားလည်းမင်းမဟုတ်ဟင်ယောက်ျားလည်းမဟုတ်မင်းမလည်းမဟုတ်ဘူးယောက်ျားကလည်းသုံးမရလို့မသုံးဘူးမိန်းမကလည်းသုံးမရလို့မသုံးဘူးအဲဒီလိုလူလောကမှာလူသားအချင်းချင်းတောင်မှဘယ်သူမှမသုံးတဲ့ဒီပုဂ္ဂိုလ်တွေကိုသူကကောက်ထားတယ်ဟုတ်တယ်မလားမှန်တယ်ပဲထားပါလားသူပြောတယ်အဲဒီလိုပုဂ္ဂိုလ်တွေကိုကျင်ရတော့လုံနေတဲ့ဒီနှမျိုးကိုကကိုယ်ခွေတယ်ဆိုရင်ပေါ့ဒီကိုယ်ခွေနေတဲ့ပုဂ္ဂိုလ်ဟာဘလို့အရင်ချင်းကြည့်တယ်ပြန်ဆန်းကြည့်ဟင်ကျင်ရကျင်ရဘုဒ္ဓဗဒနာဘာမှမဟုတ်တဲ့အရာဒီမှာသရကအကောင်းပြီးပညာကအနှစ်တိုင်းဘာမှမဟုတ်တဲ့အရာတွေတော့ပြီးတော့ကြီးညိုနေတတ်တယ်။မကြီးညိုတဲ့အရာဝတ္ထုကိုတော့ပြီးအလုံးအမင်းကြီးညိုတတ်တယ်။ဒါကြောင့်သရနဲ့ပညာမျှဖို့ပြောတယ်။ပညာကလွန်ခဲ့နေပြီသရကအာရုံနေတယ်လေဝေဖန်ရေးသမားတွေဖြစ်နေတယ်။ဘုရားလည်းမပြော၊ဘုရားလည်းမပြော။အဟုတ်ရှင်မဟုတ်မှာပါ။အဟုတ်ရှင်မဟုတ်မှာပါ။တကယ်လက်တွေ့ကြိုးစားအထုတ်ဖို့တန်တရားကညော့တယ်။ဝေဘာရင်တက်တက်နဲ့ပဲအချင်းကုန်ပြီးတော့ညီတတ်ပြန်နေ။ဒါကြောင့်ဂရဟနဲ့ပညာတိလုပ်ငန်းခွင်တစ်ခုလုပ်တဲ့အချိန်ကမှမျှနေလို့လို့ရတယ်။ဝရိယနဲ့တမာတိမျှဖို့လို့ရတယ်။ဝရိယကလည်းဘယ်လိုလဲ။ကြီးလေသာတွေကိုပူပန်ပြည့်တက်တဲ့သမဘတ်တံလုံးတော်ဝရိယအပြင်းထန်ထားရမယ်။အယုတ်ကျင်းရင်ကျွန်းပါစေ။အရေးကျင်းရင်ကျွန်းပါစေ။အကျော်ကျင်းရင်ကျွန်းပါစေ။အသာအသွေးတွေခန့်ချောက်ခြင်းခန့်ချောက်ပါစေ။ယောက်ျားတို့ဇွဲလုံးကဝရိယနဲ့ရနိုင်တဲ့အရာမှန်ရင်ငါဘယ်တော့မှနောက်မဆုံးဘူးဆိုတဲ့ဒီသိထားကြည့်ရအောင်။ဒီနေ့ကြောင်းမှာပဲသိနေလို့မကောင်းဘူး။နောက်နေကောင်းတဲ့ခါတော့ရန်လာတော့ပေါ့။အဲ့ဒီသိထားမျိုးဝရိယမျိုးနဲ့ကျိုးစားလို့ရပါမလား။မရဘူး၊မရဘူး။နော်။အပြင်းအထန်ကျိုးစားအထုတ်နေတဲ့သမ္မာပဒံလုံးကဝရိယတော့ကြည့်ရအောင်။ဒါဖြင့်လည်းဝရိယကသိလွန်ကဲပြီးတော့တစ်ဖက်ကသမာဓိကမလိုက်နိုင်ရင်မဖြစ်တတ်ဘူး။သိတတ်တယ်၊ကြံ့နေသိတတ်။ငါတကောင်ကိုဖမ်းတဲ့အချိန်ခါမှာပေါ့ငါခုတော့လို့ငါကြီးတို့လို့အမတန်ထောတတ်တဲ့ငါတကူကိုတအားဖြစ်ပြီးဖမ်းလိုက်ရင်ဆွတ်ဆွတ်သွားတယ်မမိဖြစ်တယ်ဝရိယကတအားလွန်ခဲ့နေပြီးတော့သမာဓိကမလိုက်နိုင်တဲ့ရင်လည်းငြိမ့်တဲ့ဟိုသမာဓိမဖြစ်ဘူးနော်အကျိုးမပြီးနိုင်သမာဓိကလွန်နေတဲ့ဝရိယကမရှိဘူးဝရိယကညော်နေနေသမဏိကလွန်ခဲ့ပြီဝိရိယကညော်နေနေလို့ရှိရင်မဖြစ်တတ်နဲ့ပညာစက္ကံမှာဟုတ်တိုင်းမှာဆိုအောင်မြင်မှုမရနိုင်ဘူးထားကြဝိရိယနဲ့သမဏိကိုလည်းညီမျှအောင်ကျင့်တတ်ဖို့လိုတယ်အဲဒီအပိုင်းကတော့ဝေဒနာနုပါဒံအပိုင်းမှာမထေရကြီးတစ်ပါးရဲ့အထုံးကိုအထက်ကရကအရှင်းပြထားပါနော်ဒါကြောင့်ဝိရိယနဲ့သမဏိမျှဖို့လိုတယ်သရာနဲ့ပညာမျှဖို့လိုတယ်တခါတည်းရန်တရားလွန်လာရှိတယ်တခါတည်းရန်ပညာလွန်လာရှိတယ်တခါတည်းရန်ဝိရိယလွန်လာရှိတယ်တခါတည်းရန်သမာဓိလွန်နေတာရှိတယ်ဒါပေမဲ့တတိကြတော့ဒီပုံစံမျိုးမဟုတ်ဘူးလွန်နေလို့မရှိဘူးအခန့်ခါသိတတိကြတော့အမြဲတမ်းလိုအပ်တဲ့တရားသာဖြစ်တယ်စိတ်တတ်တယ်ကြာဆင်းနေရင်လည်းတတိကလိုအပ်တယ်စိတ်တတ်တယ်သိတက်ကြွနေပြီဆိုရင်လည်းတတိကလိုအပ်တယ်တတိကလည်းကောင်းကထိမ့်ပြတဲ့တရားလေးချင်းညွှန်းရှားလို့ပေါ့နော်ဘုဘတိပဲတောင်းမသွားအောင်အလဲကောင်းကထိထားပြီးသဘောတရားလေးတစ်ခုဖြစ်တယ်။ဒါကြောင့်တိဉ္စံခွန်ဟံဘိက္ခဝေတ္တဖအဓိကံဝဒံတတိကောအခါခါတိအလိုရှိရတယ်လို့ဘုရားကဟောနော်။ဒီနောက်တစ်ခုတသမအင်တံကာယကအနုပတိဝိဟရတိတိတ္တဝဒကာနုဘဒနာတတိပ္ပဏ္ဍကမ္မထာနဟုတ်တံဟောတိ။ဒါကြောင့်ဒီနေရာမှာကာယကာယနုဘဒနာဝိဟရကာယကာယနုပါဒဝိဟရတိဆိုတဲ့ကာယကောကာယကာယလို့အဖမ္မအထက်တဲ့ရှုပြီးနေတယ်ဆိုတဲ့ဒီစကားရပြီနော်ကာယနုပါဒနာတိပ္ပံကမ္မထံကိုဖျားရှင်ပြင်းဖန်များစွာဟောကြားနေတော်မူခြင်းဖြစ်တယ်နောက်တစ်ခုအထဝါယသမအနန္တပိနောအန္တောသင်္ခေပောအန္တယကရောဟောတိအတံပဇာနောဥပါယပရိခေအနုပါယပရိဟောစနေသတံဘောတိမုဒ္ဓတတိဥပါယပရိခေကေအနုပါယပရိခေသအတ္တမတောဟောတိယေနသတံကမ္မထာနနာတမိသတိသတ္တမယေသဓမ္မနံအနုဘဝိနတဏ္ဍပိသတိဧသံတတနာထအာတာပိသမ္ပါဒတော်ပရိမာတိဣဒဟုတ္တံတိဝိဒိတဗံသိကောင်းတယ်သိကောင်းတယ်ဘာပြောလဲ
ထာဝရတဏိသောကယတ္တမအကျင့်အကြောင်းကြောင့်အနာတ္တဘိနောကိလေသာဒုက္ခသောလုံးငင်းစေတ္တပူပန်စေတ္တသောဓမ္မပဒံလုံးလဝရိယမရှိသောပုဂ္ဂိုလ်ဤအန္တောသင်္ခေပေါ်စေကိုအတွင်းသို့ကြုံဝင်တတ်သောဘောဓိဇာတရားသည်ဝါစီအတွင်း၌ကြုံဝင်ကြောင်းဖြစ်တယ်။ဤရင်ကြောင့်ဒေဇာတရားသည်အန္တရာယကရောကမ္မထံဤအန္တရာယကိုပြုနိုင်သည်ဟောသည်ဖြစ်၏။ ဝရိယဆိုရင်ရော့တိတတိတတိကြာချင်းနော်ရက်စဲလာပြီဆိုရင်သူပုဂ္ဂိုလ်ကမ္မထအာယုန်နဲ့ကြီးကြီးငွေတဲ့သိထားတယ်ပေါ်လာတယ်ဒီကြောက်ရုပ်ကြီးတော့မပြောက်ဘူးမနည်းရဘဲဟိုကကြောက်တယ်မရှုကျင်တော့ဘူးဗျာကဲပြင်းလာတယ်လို့မရှုကျင်ဘူးကဲတိုင်မင်းပြောတော့မပြင်းအောင်ငါကဘာလုပ်ပေးရမလဲဆိုတော့ကိုမေးကြည့်ရဟုတ်တယ်မဟုတ်လား ကိလေသာတွေကိုပူပန်စေတဲ့လုံကျွမ်းစေတဲ့သမဗုဒ္ဓလုံးလဝရိယအတူမှာမရှိဘူးနော်အဲ့ဒါကဘာပြောတာလဲအနာတ္တပိကိလေသာတွေကိုပူပန်စေတဲ့လုံကျွမ်းစေတဲ့သမဗုဒ္ဓလုံးလဝရိယအတူမှာမရှိဘူးနော်အဲ့ဒီလိုလုံလဝရိယမရှိဘူးဆိုရင်ဒီတွန်းဆုံနေတဲ့ဒီလုံလဝရိယရင်းရည်နေတဲ့ဒီကောတိဇတရားကကမ္မအန္တရာယကတော့ကမ္မထာယီအန္တရာယ်ကိုပြုနိုင်ပြီးဟောဒီရှိ၏မိမိပေါ်မြတ်အထုတ်နေတဲ့ကမ္
မရှိတဲ့ယောဂဝန္တရာပုဂ္ဂိုလ်သည်သမဇင်၄ပါးမှာအထူးသဖြင့်ဒီမဟာသီဗရဏလုဒ္ဓံမှာတော့အတ္တမောဟသမဇင်ကိုအထူးသဖြင့်ဥတည်ပြီးတော့ယဟန်ဒီကိုဘုရားဟောထားတယ်ဆိုပြီးတော့မဟာသီဗမထေရဲ့ချက်ထုံးလေးလာရှိတာနော်ပြီးတော့အတ္တမောဟသမဇင်ဆိုတာကခန္ဓာ၅ပါးကိုသိနေကြပိုင်းခြားတည်တယ်အကြောင်းတရားတွေကိုဟုတ်တယ်မှတ်သားတည်တယ်အကြောင်းတရားတွေကအယုံနန္ဒီရဲ့အနိစ္စဒုက္ခခန္ဓာ၅ပါးရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာကိုဟုတ်တယ်မှတ်သားတည်တယ်ဒီဉာဏ်ကိုပြောတယ်နော်ပြီးတော့အဲ့အတ္တမဇ္ဈိညာသမ္မဇ္ဈိညာမရှိတဲ့ပုဂ္ဂိုလ်တွေဖြစ်တယ်အတ္တမဇ္ဈာနောသမ္မဇ္ဈိညာမရှိတဲ့ပုဂ္ဂိုလ်တွေဥပါယပရိစ္ဆေဟေအကြောင်းကိုပိုင်းခြားကယူခြင်း၌၎င်းဝါအကြောင်းကိုသိသိခြင်း၌၎င်းအနုပါယပရိဝေဒနိစ္စအကြောင်းမဟုတ်သည်ကိုရှောင်ခြင်းခြင်း၌၎င်းတမောစတိခြင်းစွာတွဲဝင်း၍နေတတ်ပေ၏ခန္ဓာငါးပါးကိုမှဥစ္စာမှန်သိတဲ့သမ္မဇ္ဇဉ်ကသူမှမရှိဘူးမရှိတဲ့ပုဂ္ဂိုလ်ကဒီခန္ဓာငါးပါးဒီဘယ်လိုအကြောင်းကြားကြောင့်ဖြစ်ရပါသလဲလို့အကြောင်းကြားတွေကိုသတ်ပြီးသိသိလိုက်ရင်သူပုံစံမှန်သိပါမလားမသိဘူးဘာဖြစ်လဲအခြေခံကခန္ဓာငါးပါးသိတဲ့သမ္မဇ္ဇဉ်လေးမှမရှိတာအဲ့တော့အကြောင်းတရားဆိုတာကခန္ဓာ၅ပါးတည်းမှအစိတ်အပိုင်းတစ်ခုဖြစ်ပါတယ်။ဒီနည်းအဖြစ်ပြောရင်ဒီနည်းနားကြည့်အောင်နော်။အတိတိဟေတောပိစ္ဆာဣဒာနိဖလပိစ္ဆကံဣဒာနိဟေတောပိစ္ဆာအတိဖလပိစ္ဆကံ။ပရိစ္ဆသမုပ္ပါဝိဝင်းတိုင်းမှာဖွင့်ထားပါတယ်နော်။အတိကအဝိဇ္ဇာတနာဥပါဒသင်္ခါရကံခေါ်တဲ့အကြောင်းတရားတွေကြောင့်သစ္ဆုတ်ဘာမဝိညာဉ်နဲ့ရောသလရဏဖတ်တဝိရဏခေါ်တဲ့အကျိုးတရားတွေသင်္ချာဖြစ်ဝိသုဘမှာထပ်ပြီးပြုစုပြတော်နေတဲ့အဝိဇ္ဇာတနာဥပါဒံသင်္ခါရကံဒီကြောင့်နောက်အနာဂတ်မှာဝိညာဉ်နဲ့ရောသရဏဖတ်တာဝိညာဉ်ခေါ်တဲ့အကျိုးတရားတွေသင်္ချာဖြစ်ဖြစ်လိုက်တဲ့အချိန်ကကြတော့အတိတ်ကအဝိဇ္ဇာတနာဥပါဒံသင်္ခါရကံဆိုရကဘာရင်းနဲ့လို့မနည်းအတိတ်ခန္ဓာ၅ပါးထဲမှာအကျုံးဝင်နေတဲ့အတိတ်ခန္ဓာ၅ပါးတို့အစိမ့်ပိုင်းတစ်ခုသာဖြစ်အတိတ်ခန္ဓာ၅ပါးကိုနှံ့ပြီးမရှိတတ်တဲ့ယောဂီပုဂ္ဂိုလ်အဖို့အတိတ်ခန္ဓာ၅ပါးထဲမှာအစိမ့်ပိုင်းတစ်ခုအဖြစ်နဲ့ပါဝင်နေတဲ့ဒီအဝိဇ္ဇာတနာဥပါဒံသင်္ခါရကံဒီကိုလည်းပရမတ်တို့ဉာဏ်အမြင်ဆိုင်အောင်ရှုပွားသုံးသပ်တတ်ဖို့မဖြစ်ဘူးလားအတိတ်ခန္ဓာ၅ပါးကိုပိုင်းခြားသိနေတဲ့ဉာဏ်ကသမ္မဇ္ဇဉာဏ်ဒုသမ္မဇ္ဇဉာဏ်မရှိတဲ့ပုဂ္ဂိုလ်ဒီအတိတ်ကအဝိဇ္ဇာတနာဥပါဒံသင်္ခါရကံလို့ခေါ်ဆိုအပ်တဲ့ဒီလက်ရှိပြုစုပါခန္ဓာ၅ပါးဥဝိဘက်ခန္ဓာ၅ပါးကိုဖြစ်စေတတ်တဲ့ပုံမှန်တဲ့အကြောင်းကြားတွေကိုသိရှိမှုနဲ့တိုးဝဲမှုမတော်ဘူးလားတိုးဝဲသွားတယ်မသိတော့ဘူးတခါအနာဂတ်ခန္ဓာ၅ပါးကိုသိပြီးသိရှိတယ်။အနာဂတ်ခန္ဓာ၅ပါးကိုနှံပြီးရှုတတ်တဲ့ယောဂီပုဂ္ဂိုလ်က
လူတန်တဲ့နဲ့အနက္ခဏငါခန္ဓာငါးပါးတို့အပေါ်နဲ့နာမည်ညာဖြစ်နေပြီ။အကြဲအနက္ခဏငါးပါးကိုလက်မရှိဘူးဆိုရင်အနက္ခဏငါးပါးအပေါ်နဲ့သိတဲ့ပိုင်းခြားသိနေတဲ့နာမည်ညာတို့မှရှိမလား။မရှိဘူး။မရှိရင်ပြစ္ဆုတ်ဘာမှပြစ္ဆုတ်ပြန်ထောင်နေတဲ့အဝိဇ္ဇာရဏဥပါဒံသင်္ခါရကံခေါ်တဲ့အကြောင်းပြတဲ့ကြောင့်အနက္ခမှာအနက္ခဏငါးပါးတွေမှာအစီပိုင်းတစ်ခုအဖြစ်နဲ့ပါဝင်နေတဲ့ဝိညာဉ်နဲ့ရုပ်သက်လက်နာဖတ်တာဝေဒနာခေါ်တဲ့အကျိုးများတွေသိစားဖြစ်တာကိုသူသိနိုင်ပါမလား။မသိတာကိုတူဝေတယ်လို့ပြောနော်ဒါကြောင့်သုတ္တသံမဉ္ဇဉ်မရှိတဲ့ပုဂ္ဂိုလ်ဒီအကြောင်းဟုတ်ဤမဟုတ်ဤအသိကြီးတတ်တဲ့ဉာဏ်လေးဖြစ်ပေါ်ရတဲ့အတွက်ဘယ်လိုမှမရနိုင်ဘူးဒီတော့သံမဉ္ဇဉ်ဆိုတဲ့ခန္ဓာငါးပါးကိုပြီးတဲ့ဉာဏ်လေးရှိဖို့မလိုဘူးလားလိုတယ်ဒါကြောင့်နော်ဒါကြောင့်အတ္တမံဇာနောသံမဉ္ဇဉ်မရှိတဲ့ပုဂ္ဂိုလ်ဒီဥပါယပရိကေပရိကေဟေသဟုတ်မှန်တဲ့အကြောင်းတရားတို့ကိုသိသိချင်း၌၎င်းအနုဘာယပရိဝေဇနေသအကြောင်းမဟုတ်ဒီကိုရှောင်ကြည့်ချင်း၌၎င်းတမုံစတိတမုံစတိခြင်းစွာတို့ဝေနေတတ်၏ခြင်းစွာတို့ဝေတတ်ဒါကသံမဇ္ဇဉ်မရှိတဲ့ပုဂ္ဂိုလ်ရဲ့အပြစ်ပဲအကြောင်းအကျိုးသိသိဖို့ရန်အတွက်အတူတို့ဝေနေပြီသိသိလို့မတတ်တော့ဒီနေ့ချင်းကြည့်ဖို့နော်ပရမတ်ဖြစ်တဲ့ခန္ဓာငါးပါးကိုမသိတော့ဒီခန္ဓာငါးပါးတို့ရဲ့အကြောင်းရင်းတရားတွေကိုသိနေကြအတိတ်အနာဂတ်ကိုလှမ်းရှုပြီးသိနိုင်လားမသိနိုင်ဘူးမသိနိုင်တဲ့အကြောင်းရင်းကြည့်လိုက်တော့ဘာလဲပြစ္ဆုတ်ဘခန္ဓာငါးပါးမသိခြင်းအတိတ်ခန္ဓာငါးပါးမသိခြင်းအနာဂတ်ခန္ဓာငါးပါးမသိခြင်းဆိုတဲ့သံမဇ္ဇဉ်ဉာဏ်မရှိခြင်းကအဓိကအကြောင်းရင်းတစ်ခုဖြစ်နေတယ်ဒါလေးသဘောပေါက်ဖို့ကိုနော်ကဲနောက်တစ်ခုနောက်တစ်ခုကဘာလဲမုဒ္ဒတတိကြောက်ကျင်းသောတတိရှိတဲ့ပုဂ္ဂိုလ်သည်မုဒ္ဒတတိတတိလလိုရွေနေတဲ့ပုဂ္ဂိုလ်သည်ဥပါယပရိစ္ဆာဖြင့်အကြောင်းတရားတို့ကိုမဆိုခြင်း၌၎င်းအနုပါယပရိစ္ဆာအကြောင်းမဟုတ်သောတရားတို့ကိုပိုင်းခြားမယူခြင်း၌၎င်းဝါမသိသိခြင်း၌၎င်းအတ္တမထောမစွမ်းနိုင်ကြဟောသည်ဖြစ်၏သူကဘာပြောလဲမုဒ္ဓတတိဥပါယပရိစ္ဆာတိအနုပါယပရိကေသအတ္တမထောဟောတိနော်